အားလုံးပဲမင်္ဂလာပါခိုင်မဲတော်ကြီးပေးကနေကြိုဆိုလိုက်ပါခုကျွန်တော်မျှဝေပေးခြင်းနဲ့ဒီပညာလေးရတော့ TikTok မှာမိတ်ဆွေတင်ထားတဲ့ဗီဒီယိုကို The Creator Limited Command Asset ပြုလုပ်ထားနည်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကမသိသေးတဲ့မိတ်ဆွေအတွက် UAV လုပ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းအရာလေးတွေရှင်းလဲကျွန်တော်ရဲ့ comment မှာဖြစ်ဖြစ် chat box မှာဖြစ်ဖြစ်လာရောက်မေးမြန်းလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော် TikTok မှာမိတ်ဆွေတင်ထားတဲ့ဗီဒီယိုကို The Creator Limited Command Asset ပြုလုပ်ထားနည်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော်တို့ TikTok တွေကိုတင်ဆက်ဝင်ပါမယ်ပြီးတော့ဒီမှာကျွန်တော်မျှပြထားတဲ့ profile ဆိုတာလေးကိုတင်ဆက်နေပါမယ်ပြီးတော့ဒီမှာကျွန်တော်မျှပြထားတဲ့ menu ဆိုတာလေးကိုတင်ဆက်နေပါမယ်ပြီးတော့ဒီမှာကျွန်တော်ဝိုင်းပြထားတဲ့ setting and privacy ဆိုတာလေးကိုတင်ဆက်ဝင်ပါမယ်ပြီးတော့ဒီမှာကျွန်တော်ဝိုင်းပြထားတဲ့ privacy ဆိုတာလေးကိုတင်ဆက်ဝင်ပါမယ်ပြီးတော့ဒီမှာဝိုင်းပြထားတဲ့ command ဆိုတာလေးရဲ့တစ်ချက်ဝင်ပါမယ်ပြီးရင်ဒီမှာကျွန်တော်မျှပြထားတဲ့ everyone ဆိုတာလေးရဲ့တစ်ချက်ဝင်ပါမယ်ဒီမှာမိတ်ဆွေကဒီကျွန်တော်တို့ The Creator Limited Command Asset ပြုလုပ်ထားခြင်းနဲ့ဆိုရင်တော့ဒီမှာကျွန်တော်မျှပြထားတဲ့ဒီ follower that you follow back ဆိုတာလေးကိုတစ်ချက် on ပေးရပါမယ်ဒါဆိုတော့မိတ်ဆွေကတစ်ဖက်သူကိုဗီဒီယိုကိုကြည့်ရတဲ့သူကကျွန်တော်တို့ဒီfollow back လုပ်လိုက်တယ်ပေါ့နော်မိတ်ဆွေကို follow back လုပ်လိုက်တယ်မိတ်ဆွေကပြန်ပြီး follow back လုပ်မှသာ comment ရေးလို့ရမှာဖြစ်ပါတယ်မဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ follow လေးလုပ်ထားရုံနဲ့ကျွန်တော်တို့ဒီ follow လေးလုပ်ထားပြီဆိုရင်တော့ကျွန်တော်တို့ The Creator Limited Command Asset ဆိုပြီးအောက်မှာစာရင်းလေးပေါ်နေမှာဖြစ်ပါတယ်ဒါဆိုတော့မိတ်ဆွေတို့ TikTok မှာမိတ်ဆွေတင်ထားတဲ့ဗီဒီယိုကို The Creator Limited Command Asset ပြုလုပ်ထားလေးအဆင်ပြေမယ်လို့ထင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ